အားလုံးပဲကျွန်တော်ရဲ့မိဘညကိုမောင်နှမများတကယ်ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါနော်တော့ဒီမှာဒါက 3D မှာဒါ6ကြိမ်မြောက်ပေါ့နော်6ကြိမ်မြောက်မှာကျွန်တော်ကနန်းလေးနှစ်ကွက်ပေါ့နော်နှစ်ကွက်ကို site လေးနှစ် site နေတာကျွန်တော်ချပြပေးမယ်နော်ဒီပထမ site မှာကတော့ဒါကတော့ကနန်းဒီထိတ်လေပိတ်ကိုကနန်းတစ်လုံးချင်းစီကျွန်တော်ထည့်ပေးမယ်နော်ပြီးမှဒီကနန်း3လုံးကိုကျွန်တော်ထပ်ပြီးချုပ်ပေးမယ်ပေါ့နော်ကျွန်တော်ဒီမှာကြည့်အောင်ဆိုတော့ဒီမှာကျွန်တော်ဒီမှာခါလေးတစ်လုံးကနေကြည့်လိုက်မယ်ဒါမှရှင်းတော့မှာထိတ်ကနေဆိုရင်ကျွန်တော်ရှုပ်တော့မှာဆိုလို့နော်ဒီမှာကျွန်တော်ကြည့်အောင်သူကဒီကိုပေါ့နော်ဒီနှလုံးကိုဒီကိုသူကဒီပေါ်ကနေရဒီဇောင်းသုံးလို့ဒီခါကိုပဲဒီခါလေးပဲခါလေးတပင်ကျော်ခါလေးပေါ့နော်တပင်ကျော်ခါလေးကျွန်တော်ထည့်ပြမယ်နော်ဟုတ်ပြီနော်ဒီနောက်တစ်ခါကျတော့ဒီမှာဒီ6ကိုလည်းသူကဒီစောင်းသုံးလုံးဒီခါလေးနဲ့6လို့ဖြစ်တယ်ပေါ့နော်နောက်တစ်ခါဒီ6ကိုလည်းသူကဒီ6လို့လာပြီးတော့ဖြစ်ပေးထားတယ်ပေါ့နော်ဟုတ်ပြီနော်အဲ့ဆိုကောင်းပြီးတော့ဒီပြင်မှာလည်းကျွန်တော်ဒီနှစ်ပေါ့နော်ဒီနှစ်ကိုကျွန်တော်ဒီ3လုံးနှစ်လို့လာပြီးဖြစ်မယ်ဆိုရင်ဒါဆိုကျွန်တော်ဒီမှာနှစ်ခါလေးဖြစ်သွားမှာပေါ့နော်နှစ်ခါလေးရသွားပြီအဲ့ဒါဆိုကျွန်တော်ဒီမှာအပိတ်ကိုပြလိုက်မယ်အပိတ်ကပြရဲဆိုဒီထိတ်ကပြလို့ရှိရင်ရှုပ်သွားမှာဆိုအပိတ်ကိုထပ်ပြီးတော့ပြလိုက်မယ်နော်ကျွန်တော်ဒီမှာကြည့်အောင်ကျွန်တော်ဒီ4ရဲ့8ရဲ့ဒီ6ရဲ့ပေါ့နော်ဒီ6ရဲ့ဒါဆိုရင်ကျွန်တော်8ကိုရောဒီနောက်6လေးနဲ့ပေါင်းရင်ဒါဆိုခွန်လို့ဖြစ်တာပေါ့နော်ခွန်ဟုတ်ပြီနော်သူကနောက်ကဒီနောက်ပိတ်လေးတွေကိုသူကထပ်ပြီးတော့ပေးထားတာပေါ့နော်ပေးထားတယ်ဟုတ်ပြီနော်ဆက်ကြည့်အောင်ကျွန်တော်ဒီမှာဒီ30ကျွန်တော်ဒီနောက်တော့ခွန်ရဲ့ကျွန်တော်ဒီနောက်ပိတ်လေးပေါင်းရင်ဒါဆိုရင်ကျွန်တော်ခွန်လို့ပဲဒါဖြစ်တယ်ပေါ့နော်ဟုတ်ပြီနော်နောက်တစ်ပင်မှာလည်းသူကထပ်ပြီးပေးထားတယ်ကျွန်တော်ဒီ6ရဲ့ဒီ1ရဲ့ဆိုရင်ဒါဆိုကျွန်တော်ခွန်လို့လာပြီးဖြစ်ပေးတာပေါ့နော်ခွန်လို့လာပြီးဖြစ်ပေးထားတယ်ဟုတ်ပြီနော်ဒီဖုန်းလေးနည်းနည်းမကြည့်လို့ရှိရင်နည်းနည်းတိခတ်ပြီးတော့ကြည့်ပြပါနော်ကျွန်တော်ဒီမှာနောက်တစ်ခါကျွန်တော်ဒီမှာဒီ6နဲ့ကျွန်တော်ဒီ1နဲ့မှာကျွန်တော်ခွန်လို့ဖြစ်မယ်ဆိုရင်ကျွန်တော်ဒီမှာဒီ6နဲ့ဒီ1နဲ့ဒါဆိုကျွန်တော်9ထည့်ရမှာပေါ့နော်9အပိတ်လေးဖြစ်သွားမှာပေါ့နော်9အပိတ်ဟုတ်ပြီနော်9ပိတ်ဖြစ်သွားမှာပေါ့နော်နောက်တစ်ခါကျွန်တော်ဒါဆိုကောင်းပြီကျွန်တော်ဒီမှာထပ်ပြီးတော့ထိတ်စီးလေးတက်ကြည့်အောင်နော်ထိတ်စီးလေးတက်ကြည့်အောင်ဆိုကျွန်တော်ဒီမှာကျွန်တော်တို့လိုချင်တဲ့ထိတ်ကကျွန်တော်ဒီထိတ်လေးတွေပေါ့နော်ဒီထိတ်လေးတွေကျွန်တော်ပြချင်နော်ပြမယ်ဆိုကျွန်တော်ဒီမှာဒီထိတ်ကိုပြန်ပြီးတော့ဖြည့်ရတာပေါ့နော်ဒီခွန်ထိတ်လေးကိုသူကဒီလေးနဲ့ကျွန်တော်ဒီ3နဲ့ဒါဆိုခွန်လို့ဖြစ်တာပေါ့နော်ခွန်လို့ဖြစ်တာနော်ဒီခွန်ဖြည့်ထားတာပေါ့နော်အဲ့ဆိုဒီဖြည့်ထားတဲ့ကျွန်တော်ဒီ3ထိတ်လေးကိုထပ်ပြီးတော့ဖြည့်မယ်ဆိုကျွန်တော်ဒီမှာဒီ9နဲ့ကျွန်တော်ဒီ8လေးနဲ့လှမ်းပြီးတော့ဒါဆို3လို့ဖြစ်တာပေါ့နော်ဟုတ်ပြီနော်3လို့ဖြစ်တာလေဒါဆိုဖြည့်ထားတဲ့ကျွန်တော်ဒီနောက်ထပ်8ဒီ8ကိုလည်းကျွန်တော်ဒီ3လုံး8ဆိုပြီးတော့ဖြည့်ပေးထားတာပေါ့နော်ဒီ8ဆိုပြီးတော့ဟုတ်ပြီနော်အဲ့ဆိုကောင်းပြီကျွန်တော်ဒီမှာဖြည့်ထားတဲ့ဒီ9ထိပ်ပြီးခဲ့တဲ့9ထိပ်လေးကိုကျွန်တော်ဒီမှာဒီ3လုံး9နဲ့3လုံး9ကိုပြန်ပြီးတော့ဖြည့်ထားတာပေါ့3လုံး9နဲ့ဖြည့်ထားမှဆိုဒါဆိုကျွန်တော်ကဒီမှာ3ညာထိပ်ရှိထဲမှာဒါကျွန်တော်ကဒီ9လို့လာဖြစ်မှာပေါ့နော်ကျွန်တော်ဒီခွန်ကိုဒီ3လုံးခွန်လို့ဖြစ်တာနော်ဒီ3ကိုလည်းကျွန်တော်ဒီ3လုံး3လို့ဖြစ်တယ်ပေါ့နော်ဒီ8ကိုလည်းဒီ3လုံး8လို့ဖြစ်တာနော်အဲ့ဆိုဒီ9ကိုလည်းကျွန်တော်ဒီ3လုံးပေါင်း9လို့ဖြစ်မယ်ဆိုရင်ဒါဆိုကျွန်တော်3ညာထိပ်ပြီပေါ့နော်3ညာနဲ့9ဆိုတဲ့ခဏလေးဒါဆိုရင်တကွက်ရသွားပြီပေါ့နော်တကွက်ရသွားပြီဆိုတော့ဒါပေမဲ့ဒီကနန်းလေးကိုကျွန်တော်ထပ်ပြီးတော့ချုပ်ပေးဦးမှာနော်သူကအချုပ် line လေးရှိအချုပ်ကနန်းလေးရှိရပေါ့နော်ချုပ်ကနန်းလေးရှိရဆိုတော့ကျွန်တော်ဒီမှာထပ်ပြီးတော့ဇေယျလေးတစ်ခုနဲ့ထပ်ပြီးကြည့်အောင်ဒီတော့မပြန်ရှုပ်သွားမှာဆိုလို့နော်ဒီမှာ
ကြည့်အောင်ကျွန်တော်ဒီမှာဒီတပင်ကျော်မှာထပ်ပြီးကနန်းလေးတွေချုပ်ထားရှိပါတော့ဒီကနန်းလေးကိုကြည့်အောင်နော်ဒီကနန်းလေးနဲ့ဒီကနန်းလေးထွက်တဲ့ပုံစံမျိုးနဲ့ဒီမှာလာပြီးတော့ကျွန်တော်တို့ကချုပ်လိုက်လေးရှိရပါတော့ဒီမှာကြည့်အောင်ဆိုသူကဒီကနန်းသုံးလုံးပေါင်းရင်ကျွန်တော်တို့ကဘာဖြစ်လဲဆို၄လို့ဖြစ်တာပေါ့နော်၄လို့ဖြစ်တယ်ပေါ့နော်ဟုတ်ပြီနော်၄လို့ဖြစ်တယ်နောက်တစ်ခါကျွန်တော်ဒီမှာ၄လို့ဖြစ်တယ်ဆိုတော့နောက်တစ်ခါကျွန်တော်ဒီမှာဒီကနန်းသုံးလုံးပေါင်းလဲကျွန်တော်၄လို့လာဖြစ်မယ်ပေါ့နော်၄လို့ပဲလာဖြစ်မယ်ဟုတ်ပြီနော်၄လို့ပဲဖြစ်တယ်အဲ့ဒါဆိုဒီအောက်ကဒီတပင်ကျော်ကနန်းကိုဆိုလဲကျွန်တော်၄လို့ပဲဖြစ်ရမယ်ဆိုတော့ဒီမှာ၄ရှိရတဲ့အတွက်ကျွန်တော်ဒါဆိုဒီမှာကျွန်တော်တုံညာထိတ်ထည့်ရမှာပေါ့နော်တုံညာထိတ်လေးပေါ့နော်ဟုတ်ပြီနော်သူကထပ်ပြီးတော့ဒီမှာထပ်ပြီးချုပ်တာရှိတယ်သူကဒီကနန်းကကျွန်တော်ဒီမှာဒီ4ရယ်ဒီ6ရယ်ပေါ့နော်ဒီ4ရယ်ဒီ6ရယ်ဒီခါရယ်ပေါင်းရင်ကျွန်တော်တုံညာလို့ဖြစ်တာပေါ့နော်တုံညာဟုတ်ပြီနော်ထပ်ပြီးကျွန်တော်ဒီမှာဆက်ပြီးပေါင်းလိုက်မယ်ကျွန်တော်ဒီမှာဒီနောက်ဒီ9လေးရယ်ကျွန်တော်ဒီတုံညာလေးရယ်ပေါင်းဒီတုံညာလေးရယ်ဆက်ပြီးပေါင်းလိုက်လို့ရှိရင်ဒါဆို9လို့ဖြစ်တာပေါ့နော်အဲ့တော့ဘာဖြစ်တယ်ဆိုတော့ကျွန်တော်4တုံညာ9ဆိုတဲ့ကဏ္ဍလေးကိုဒါတော့ဒီကဏ္ဍလေးကိုဖြည့်ကြတာပေါ့နော်4တုံညာ9ဆိုတဲ့ကဏ္ဍလေးကိုဒီကဏ္ဍ3ခွက်နဲ့ဖြည့်ကြတာပေါ့နော်အဲ့ဆိုဒီမှာဆက်ကြည့်အောင်ကျွန်တော်ဒီမှာ4ထိရတာပေါ့နော်ဒါဆို4တုံညာ9နဲ့ဖြည့်မှာ4 5တုံညာနဲ့ဖြည့်မယ်ဆက်ပြီးကြည့်အောင်ကျွန်တော်ဒီမှာ6ရှိတယ်ဒီမှာ6ရှိရပေါ့နော်6ရယ်ကျွန်တော်ဒီမှာဒီတုံညာရယ်ဒီ9ရယ်ပေါင်းလို့ရှိရင်5ပေါ့နော်5ပေါ့နော်နောက်တစ်ခါကျွန်တော်ဒီမှာဒီ3ညရယ်ဒီမှာ3ညရယ်ဒီ6ရယ်ဒီ6ရယ်ကျွန်တော်ဒီ4ရယ်ပေါင်းရင်ဒါဆိုကျွန်တော်3ညလို့ဖြစ်တာပေါ့နော်ဟုတ်ပြီနော်4သူအပေါ်မှာကျွန်တော်4 3ည5နဲ့ဖြီရတယ်အောက်မှာ4 5 3ညနဲ့ဖြီရတယ်ပေါ့နော်ဆိုကျွန်တော်ဒီမှာဘာနဲ့ဖြီမလဲကျွန်တော်ဒီမှာဒီ3ညရယ်ကျွန်တော်8ရယ်ပေါင်းလို့ရှိရင်ဒါဆို8ပေါ့နော်8ရယ်ကျွန်တော်ဒီမှာဒီအပေါ်က4 3ည5ပုံစံမျိုးနဲ့ကျွန်တော်တို့4 3ည5နဲ့ကျွန်တော်တို့သွားကြည့်ရအောင်4 3ည5နဲ့ဖြည့်ကြည့်အောင်4 3ညဒီမှာ3ညဖြစ်ရမယ်ဆိုရင်4ရထည့်ပြီးကျွန်တော်3ညဖြစ်ရမယ်ဆိုဒီ3လုံး3ညဖြစ်ရမယ်ဆိုရင်ဒါဆိုကျွန်တော်2ပေါ့နော်2ပေါ့နော်2ဟုတ်ပြီနော်အဲ့ဆိုဒီမှာနောက်ပိတ်ကိုလည်းကျွန်တော်ဒီမှာဒီ6ရှိတယ်6ကိုကျွန်တော်5ဖြစ်ရမှာနော်6ကိုကျွန်တော်ဒီမှာ4ရယ်ကျွန်တော်ဒီမှာ5ဖြစ်အောင်ဆိုဒါဆိုကျွန်တော်5ထဲမှာသူတော့5ထဲမှာဒါကျွန်တော်ဒီမှာ4 3ည5နဲ့ဒါလာဖြည့်4 3ည5 4 5 3ညနဲ့ဒါဖြည့်တဲ့ပုံစံမျိုးဖြစ်မှာပေါ့နော်ဟုတ်ပြီနော်ဒီကဏ္ဍ3လုံးနဲ့ပဲကျွန်တော်ဖြည့်ရတာပေါ့နော်ဒီကဏ္ဍလေးကိုဟုတ်ပြီနော်ဒါအချုပ်တိုင်းလို့ဖြစ်နေတာပေါ့နော်ဒီကဏ္ဍ4လုံးပေါင်း4ပေါ့နော်ဒီခါ3လုံးပေါင်းရင်လည်းကျွန်တော်တို့ခါ3လုံးပေါင်း3ညပေါ့နော်အပိတ်3လုံးပေါင်းလို့ရှိရင်5ပေါ့နော်4 3ည5နဲ့ဖြည့်ထားတယ်နောက်တစ်ခါကျွန်တော်ဒီမှာဒီထိပ်စီဒီ3လုံးပေါင်းရင်4ပေါ့နော်3လုံးပေါင်း4ခါ3လုံးပေါင်း5အပိတ်3လုံးပေါင်းရင်ကျွန်တော်3ညပေါ့နော်4 5 3ည4 3ည5နဲ့ဖြည့်ကြရပေါ့နော်ဒီမှာကျွန်တော်4 5 3ညနဲ့ဖြည့်လို့မရဘူး4 3ည5နဲ့ဖြည့်မှကျွန်တော်တို့ဒီလိုချင်တဲ့ကဏ္ဍရမှာပေါ့နော်ဒီလိုချင်တဲ့ကဏ္ဍနဲ့လာပြီးတော့ခုနတွက်ထားတဲ့ကဏ္ဍနဲ့လာပြီးတော့တိုက်ဆိုင်နေရပါတော့ဒီကဏ္ဍ3လုံးပေါင်း3 4ပေါ့နော်4ဒီကဏ္ဍ3လုံးပေါင်း3ညပေါ့နော်နောက်တစ်ခါဒီအပိတ်3လုံးပေါင်းထိတ်နှလုံးနဲ့အပိတ်ပေါင်းလို့ရှိရင်ဒါဆို5ပေါ့နော်4 3ည5ဆိုတဲ့ကဏ္ဍလေးတွေလာပြီးဖြည့်ပေးထားတာပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာ3ည5ဆိုတဲ့ကဏ္ဍလေးကျသွားပြီပေါ့နော်ဒီမှာဒီအသေးစိတ်ဒါကတော့အသေးစိတ်တွက်ထားတဲ့ site လေးကတော့ဒီဘက်မှာပေါ့နော်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီမှာကျွန်တော်လိုချင်တဲ့ကဏ္ဍရအောင်ကျွန်တော်နောက်ထပ်ပြီးတော့တက်ကြည့်အောင်နော်ကဏ္ဍလေးပါကဏ္ဍဖြစ်မလဲဆိုတော့ကျွန်တော်နောက်ဇရာတစ်ခုကိုသွားကြည့်ရအောင်နော်နောက်ဇရာနောက်ထပ်ဇရာဒီမှာဇရာလေးလာပြီနော်ဒီမှာကျွန်တော်ကြည့်အောင်နောက်ထပ်ကဏ္ဍလေးပြအောင်နောက်ထပ်ကဏ္ဍလေးမပြခင်ကျွန်တော်ဒီမှာဒီ3ညကိုထပ်ပြီးတော့ဒီမှာကဏ္ဍကို3ညလေးကိုထပ်ပြီးတော့ပြအောင်မယ်
ဒီတုံညာထိတ်လေးပေါ့နော်ဒီတုံညာထိတ်လေးကိုထပ်ပြီးတော့ပြအောင်မယ်နောက်တစ်ဇရာတစ်ခုနဲ့ပြလိုက်မယ်နော်ကျွန်တော်ဒီမှာကြည့်အောင်သူကလည်းဒီမှာပေးထားတာတစ်ခုရှိတယ်ပေါ့နော်သူကဒီပါဒီထိတ်စီးလေးပေါ့နော်ဒီထိတ်စီးလေးကိုကျွန်တော်ဒီမှာဒီထိတ်စီးလေးရသူကလည်းမမချာချာရှိရပေါ့နော်မမချာချာရှိရကျွန်တော်ဒီမှာဒီငါးထိတ်ကဒါလေးတော်တော်လေးကိုကျွန်တော်မမြင်ခဲ့ဘူးနော်ဒီမှာနောက်ပေါင်း9ရဲ့3ပိတ်ရဲ့ကျွန်တော်ဒါပြခဲ့ရနော်ထားပါတော့နော်ဒီမှာကျွန်တော်ကြည့်အောင်ဒီ9ခါလေးနဲ့ပေါ့နော်9ခါနဲ့ကျွန်တော်ဒီမှာဒီကနန်း3လုံး1နဲ့ပေါင်းလို့ရှိရင်ဒါဆိုကျွန်တော်ပါရဆို3ညလို့ပဲဖြစ်တယ်ပေါ့နော်ဟုတ်ပြီနော်3ညလို့ပဲဖြစ်တယ်နော်နောက်တစ်ခါကျွန်တော်ဒီမှာဒီ3ညနဲ့ဒီ3နဲ့ဒီပိုကခွန်နဲ့ပေါင်းလို့ရှိရင်လည်းဒါဆိုကျွန်တော်3ညလို့ပဲဖြစ်တယ်ပေါ့နော်ဟုတ်ပြီနော်မှန်တယ်နော်အဲ့ဒါဆိုနောက်တစ်ခါကျွန်တော်ဒီမှာဒီနှစ်ခါလေးနဲ့ဒီ8ထိပ်ရဲ့ဒီပိုက3ညနဲ့ပေါင်းလို့ရှိရင်ဒါဆိုရင်3ညလို့ပဲဖြစ်တယ်ပေါ့နော်ဟုတ်တယ်နော်နောက်တစ်ခါကျွန်တော်ဒီမှာ8ထိပ်8ခါရဲ့ကျွန်တော်ဒီမှာဒီကနန်း3လုံးပေါင်း2ရဲ့8ခါလေးပေါင်းတာဆိုကျွန်တော်3ညလို့ပဲဖြစ်တယ်ပေါ့နော်ဟုတ်ပြီနော်3ညလို့ပဲဖြစ်တယ်ဆိုတော့ဒီပြမလားကျွန်တော်3ညလို့ပဲထည့်ပြီးတော့ပေးမှာလားပေးမယ်ဆိုရင်ကျွန်တော်ဒီမှာကြည့်အောင်ဒီမှာ6ခါရှိ6ခါရှိဒီမှာ1ရှိရဆိုဒါဆိုကျွန်တော်ဒီကနန်းလေးနဲ့ပေါင်းလို့ရှိရင်ဒါဆိုရင်သူကဘာဖြစ်မလဲဆိုဒီမှာကျွန်တော်9ရယ်9ရယ်6ရယ်ဒီမှာ3ညဖြစ်နေဒါဆိုကျွန်တော်3ညထိတ်လေးထဲမှာကျွန်တော်ကဒီ3ညမတနဲ့လာညီမှာပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်3ညထိတ်ကဒီ3မျိုးနဲ့ကျွန်တော်ပြခဲ့ပြီနော်sorry 3မျိုးမဟုတ်ဘူး2မျိုးပေါ့နော်2မျိုးရယ်ကျွန်တော်3မျိုးပဲပြပါတော့ဒီမှာကျွန်တော်4ဒီ4ပေါ့နော်ဒီ4ဆိုရင်ဒါဆို3ညထိပ်ပဲပေါ့နော်ဒါလေးကိုကျွန်တော်ပြကြံသွားမှဆိုလို့ပေါ့နော်ကျွန်တော်ရှာထားတယ်လကားဖြစ်သွားမှဆိုလို့ပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကောင်းပြီနောက်ထပ်ကနန်းလေးအစ်စ် side တစ် side ထပ်သွားရအောင်နော်သွားရအောင်ဆိုနောက်တစ်စားစရာတစ်ခုထပ်ပြီးတော့ကြည့်အောင်ကျွန်တော်ဒီမှာကြည့်အောင်နော် team 5မှာကနန်းလေးနဲ့ဟိုဖြည်းဖြည်းလေးပြန်ကြည့်ပြီးတော့ကျွန်တော်လည်းဖြည်းဖြည်းပဲရှင်းပေးမယ်နော်ကျွန်တော်ဒီမှာဒီဇရာတစ်ခုကဒီကနန်းလေးနည်းနည်းလေးတရားလေး site လေးနည်းနည်းလေးဟိုဒီ file ပဲကျန်တော့ဒီ site လေးပဲကျန်တော့လို့နော်ဒီဇရာပြီးနောက်အစ်စ်တွေကဒီစလုံးလေးအရင်သေးနေလို့ကြည့်ရရှုပ်နေမှာဆိုလို့ပေါ့နော်ဒီဟာလေးကိုသေချာလေးလိုက်ကြည့်ပြီပေါ့နော်ကျွန်တော်ဒီမှာလည်းဖြည်းဖြည်းလေးကျွန်တော်ရှင်းပြမယ်နော်သူကဒီမှာဖြစ်ပေးထားတာပေါ့နော်ဒီမှာခါးလေးကနေစပြီးတော့ပြလိုက်မယ်နော်ခါးလေးတစ်လုံးကနေစပြီးတော့ကျွန်တော်ဒီမှာဒီခါးဆိုတော့ကျွန်တော်ဒီ6ပေါ့နော်ဒီ6ရှိတယ်ဒါကတော့ကျွန်တော်ညီကောင်မတော့အသိတာဒီ6ပေါ့နော်6ဒီ6ကိုတော့ဒီ3လုံးတော့6လို့ဖြစ်ပေးထားပါတော့6လို့ပြန်ဖြည့်ပေးထားပါတော့ဒီနှလုံးခွန်ဒီခွန်ကိုသူဒီ3လုံးခွန်ဆိုပြန်ဖြည့်ပေးထားเนาะဖြည့်ပေးထားဒီခါးလေးတွေကျွန်တော်ခါးလေးပေါ့เนาะခါးလေးတွေဒီခါးလေးပေါ့เนาะဒီခါးလေးကြည့်ရအောင်เนาะဟုတ်ပြီเนาะဒီဟာလေးရပြီเนาะဒီ6ကိုဒီ3လုံး6เนาะဒီခွန်ကိုဒီ3လုံးခွန်နောက်တစ်ခါတော့ဒီခွန်ကိုသူဒီ3လုံးခွန်ဆိုပြန်ပြီးဖြစ်ပေးထားဆိုเนาะခွန်ပဲဖြစ်ပြီးတာပါเนาะနောက်တစ်ခါကျတော့ဒီနောက်တစ်လုံးမှာလည်းဒီခွန်လို့ဝင်ထပ်ပြီးဖြစ်ပြီးတယ်เนาะသူခွန်လို့ထပ်ပြီးဖြစ်တယ်သူကဒီအောက်မှာလည်းလိုက်ပြီးခွန်လို့ပဲထပ်ပြီးဖြစ်ပြီးတာပဲเนาะသူဖြစ်ပြီးတဲ့လို့ထပ်ပြီးလိုက်ပြီးဖြစ်ပေးနေတယ်ပေါ့เนาะဟုတ်ပြီเนาะဖြစ်ပေးထားတယ်အဲ့ဒါဆိုရင်တော့ဒီမှာကျွန်တော်က6လို့ဖြစ်သွားပြီ6လို့ဖြစ်တယ်ဘာမှမဖြစ်ဘူးလေတော့ကျွန်တော်တို့ဒီမှာ6လို့လိုက်ပြီးဖြစ်မှာပေါ့เนาะ6ကိုလိုက်ပြီးဖြစ်မယ်ဆိုရင်ကျွန်တော်ဒီမှာ1ရှိရ1ဆိုတော့ကျွန်တော်ဒီမှာ5လေးထည့်လိုက်ရင်သူက6လို့ဖြစ်သွားမှာပေါ့နော်6ဆိုတော့ဒါ5ထည့်လိုက်6လို့ဖြစ်သွားပြီပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ5ခါလေးရသွားပြီပေါ့နော်ဒါဆိုရင်ရှင်းပါတော့ကျွန်တော်ထပ်ပြီးရှင်းလို့ရှင်ရှုပ်ကုန်ပါဆိုလို့ဒီမှာ6ကိုဒီ3လုံး6เนาะဒီခွန်ကိုဒီ3လုံးခွန်เนาะ
ဒီခွန်လည်းထပ်ပြီးတော့ဒီ3လုံးခွန်ထားသေးရဲ့နော်နောက်တစ်ခါဒီ3လုံးခွန်လည်းဒီခွန်လို့ဖြစ်ပြီးထားရနော်ဒီ6ကိုဒီ3လုံး6ဆိုရင်ဒါဆိုကျွန်တော်တို့က9ခါပေါ့နော်9ခါလေးနောက်တစ်ခါကျွန်တော်ဒီအပိတ်ကိုထပ်ပြီးတော့ကစားလိုက်မယ်ထပ်ပြလိုက်မယ်နော်ဒီထိတ်ကထိတ်လိုက်ရှုပ်သွားမှာဆိုလို့နော်ဒီအပိတ်လေးတွေဘယ်လိုကြာလာဆိုသူကလည်းသူကတော့ရှိပြီးသားပဲကျွန်တော်ဒီမှာရှာနိုင်ဖို့လေးကြည့်ရောနော်ဒီမှာဒီခဏလေးကြားရရနေပေါ့ဒီမှာကျွန်တော်ကြည့်အောင်သူကဒီမှာမှန်ပြန်လည်းပဲတောင်းလိုက်တော့မှကျွန်တော်တခြားကာလာနဲ့ဆိုမရဒီနှစ်ပေါ့နော်ဒါနှစ်နော်ကျွန်တော်နှစ်ဒီနှစ်ကိုကျွန်တော်ဒီ9လေးနဲ့ပေါင်းလို့ဆိုရင်ခွန်လို့ဖြစ်တော့နော်ဒီဇာမို့ချလိုက်တော့မှခွန်ပေါ့နော်ခွန်နောက်တစ်ခါကျွန်တော်ဒီမှာဒီကတပင်ကျွန်တော်ဒီမှာဒီလေးပေါ့နော်ဒီလေးနော်ဒီလေးကိုလည်းကျွန်တော်ဒီနောက်ပိတ်3လေးနဲ့ပေါင်းဒါဆိုကျွန်တော်ခွန်လို့ပဲဖြစ်တယ်ပေါ့နော်ခွန်လို့ပဲဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခါကျွန်တော်ဒီမှာဒီ1ပေါ့နော်ဒီ1နော်ဒီ1ကိုလည်းကျွန်တော်ဒီ6နောက်ပိတ်လေးနဲ့ပေါင်းခွန်လို့ပဲလာပြီးဖြစ်ပြီးတာပေါ့နော်ခွန်လို့ပဲဖြစ်ပြီးတယ်ဟုတ်ပြီနော်နေမုံတော့လို့ရှိရင်ဒါလေးကိုသိခံမကြည့်ပြီးတော့เนาะကျွန်တော်ဒီဟာလေးဒီ site တစ်ခုထဲမှာပဲပြမှာဒီကဏ္ဍအပေါ်မှာဆိုလို့ဒီမှာပဲပြလိုက်တာပေါ့เนาะဒီကဏ္ဍ site တစ်ခုချင်းစီဒီအပိတ်တစ်ခုခါတစ်ခုထိတ်တစ်ခုဆိုရင်ဒါဆိုရင်ကြည့်ရတာအရသာမရှိမှဆိုလို့เนาะနောက်တစ်ခါကျွန်တော်ဒီမှာဒီ3နဲ့ဒီ3နဲ့ဒါဆို6ပေါ့เนาะ6ကိုဒီ1နောက်ပိတ်လေးနဲ့ပေါင်းဒါဆိုခွန်လို့ဝယ်လာဖြစ်ပြီးရယ်နော်ဒါကျွန်တော်မမြင်ခဲ့တဲ့ site လေးပေါ့နော်ခွန်လို့ဝယ်လာဖြစ်ပြီးရယ်ပေါ့နော်အဲ့ဆိုကောင်းပြီကျွန်တော်ဒီမှာလဲထပ်ပြီးတော့ခွန်လို့ပဲဖြစ်မှာလားခွန်လို့ဖြစ်မဲ့ဆိုရင်ကျွန်တော်ဒီမှာ8ရှိရယ်8ကိုကျွန်တော်ဒီမှာဒီနောက်ပိတ်လေးရယ်ဒီနောက်ပိတ်လေးရယ်ပေါင်းမှာကျွန်တော်တို့ခွန်လို့ဖြစ်မှာပေါ့နော်အဲ့ဆိုဒီမှာ8ရယ်ဒီမှာ8ရယ်ဆို6ပေါ့နော်6ဆိုကျွန်တော်ဒီမှာ1ပိတ်လေးထဲမှာကျွန်တော်တို့ကခွန်လို့ဖြစ်မှာပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ငါတက်အတွဲလေးရသွားပြီပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ငါတက်အတွဲလေးရသွားပြီနော်အဲ့ဆိုကျွန်တော်ထိတ်စီးကိုတက်ကြည့်အောင်နော်ထိတ်စီးလေးတစ်လုံးတက်ကြည့်မယ်ဆိုကျွန်မမှဲ့အနေနဲ့စော်လိုက်မယ်ဆိုတော့ဒီမှာဒီထိတ်စီးလေးရတော့ဒီမှာကသူကတော့စတိုက်ကိုပေးရတာဒီပုံစံတန်းကိုသူကဆက်ပြီးပေးမယ်ဆိုရင်မော့ဗျာပေးမယ်ဆိုရင်တော့ဒီမှာ၄ကတ်မှာဒါကျွန်တော်မမြင်ရကျွန်တော်၅ကတ်မှာလာပြီးမြင်နေဆိုတော့ဒါထားတော့ဒီမှာကျွန်တော်ဒီမှာ3ရှိရယ်ဒီမှာ3ညရှိတယ်ပေါ့နော်ဒါဆိုကျွန်တော်ဘာဖြစ်လဲဆိုတော့ဒါဆို3လို့ဖြစ်တယ်ပေါ့နော်3ဟုတ်ပြီနော်3လို့ဖြစ်တယ်ဒီကနန်း၄လုံးပေါင်းတာလေ၄လုံးပေါင်း3လို့ဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခါကျတော့ဒီမှာဒီ4ရယ်ဒီ3ရယ်ဒီ6ရယ်ပေါင်းလို့ရှိရင်ဒါဆိုလည်း3လို့ပဲဖြစ်တယ်ပေါ့နော်ဒီဟုတ်ပြီနော်ဒါဆိုလည်းကျွန်တော်3လို့ပဲလာဖြစ်တယ်ပေါ့နော်3ဟုတ်ပြီနော်နောက်တစ်ခါလည်းသူကဒီမှာဒီ9ရယ်ဒီ6ရယ်ဒါဆို5ပေါ့နော်5ရယ်ဆိုဒီ8ထိပ်လေးရဲ့ထဲမှာကျွန်တော်3လို့ဖြစ်မှာနော်3ဟုတ်ပြီနော်8ထိပ်လေးမှာထဲမှာ3လို့ဖြစ်မှာပေါ့နော်3လို့ဖြစ်မှာဟုတ်ပြီနော်နည်းနည်းရှုပ်သွားတော့မသိဘူးနော်ဒါဖြည်းဖြည်းလေးပြန်ပြီးတော့ကြည့်ပြပါနော်နောက်တစ်ခါကျွန်တော်ဒီမှာလဲကျွန်တော်4ရှိတယ်4ကိုကျွန်တော်ဒီမှာဒီ4နဲ့ဒါဆို8ပေါ့နော်8အဲ့ဆိုကျွန်တော်ဒီမှာ8ဆိုကျွန်တော်3ထိပ်ဖြစ်အောင်ကျွန်တော်ဒီမှာ5ထိပ်လေးထဲမှာလာပြီး3ဖြစ်မှာပေါ့နော်ဟုတ်ပြီနော်ဟုတ်ပြီနော်ဒါလေးရပါပြီနော်ဒါနည်းနည်းဟိုအစအကြီးမှပြန်ရှင်းပါနော်ဒီကြော်ကြည့်ရင်တော့ဒါရှုပ်ရှက်တွေခံနေရဆိုတော့ဟုတ်ပြီနော်နောက်စင်ကောင်းပြီကျွန်တော်ဒီပင်မှာကျွန်တော်ထပ်ပြီး3လို့ဖြစ်မှာလား3လို့ဖြစ်မယ်ဆိုရင်ကျွန်တော်ဒီမှာ5ရှိတယ်ကျွန်တော်ဒီမှာ5ဆိုတော့ဒီမှာဆိုရင်5 6 9ဆိုဒါဆို3ညပေါ့နော်3ည
3ညဆိုတော့ကျွန်တော်ဒီမှာဒီ3ဖြစ်အောင်ဆိုကြတော့ဆိုကျွန်တော်3ထိတ်လေးထဲမှာ3ဖြစ်တော့မှာပေါ့နော်အဲ့ဒါဆိုရင်3 5 1ဆိုတာဆိုရင်ကျွန်တော်9 break လေးပေါ့နော်3 5 1ဆိုရခဏလေးပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ရပါပြီနော်ဒီမှာထပ်ပြီးရှင်းထပ်ပြီးရှုပ်ကုန်မှာဆိုလို့နော်ရှင်းရှုပ်လေးရှင်းလေးရှုပ်လေးဖြစ်မှာဆိုလို့ပေါ့နော်ဒါလေးသေချာပြန်ကြည့်ပြပါနော်ကျွန်တော်ညီကောင်မောင်နှမအနေနဲ့ဒီခါးနဲ့ကျွန်တော်ထပ်ပြီးစပြီးပြနော်ခါးရဲ့သူကဒီထိတ်ကပြလိုက်လို့ရှိရင်ပို့ပြီးရှုပ်ကုန်မှာဆိုလို့ဒီခါးနေပြီးပြန်ပြလိုက်တာနော်ခါးပြီးရင်ကျွန်တော်ဒီမှာဒီမင်းအပြာလေးနဲ့ဒါအပိတ်ပေါ့နော်မင်းအပြာလေးနဲ့အပိတ်ပြီးရင်ကျွန်တော်ဒီမှာဒီဒါခွန်ဖြစ်တဲ့ဆိုင်လေးနော်ခွန်လေးပဲလာပြီးပေးခဲ့တယ်ပေါ့နော်ခွန်လေးပဲပေးခဲ့တယ်ကြော်ပြီးကြည့်ဒီခဏနဲ့ပြန်ရတယ်ဆိုတာသိရမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီမှာဖြည်းဖြည်းချင်းဒါပြထားရှိပေါ့နော်ဒီ8ရဲ့1ရဲ့8ရဲ့ပေါင်းမှာကျွန်တော်ခွန်လို့ဖြစ်မှာပေါ့နော်ဒါဆိုတစ်ပိတ်လေးပေါ့နော်ဒီ9ကလည်းသူကလည်းသူကတော့ဒါရှိပြီးသားပေါ့နော်သူကလည်းသူရှိပြီးသားနော်ဒီဘွားနေပြီးတော့ဒီဟာလေးပေါင်းချင်းနဲ့ညီကြလာပေါ့နော်ဒီထိတ်ကလည်းသူကလည်းဒီ3ပိတ်3ဆိုပြီးတော့ဒါလေးကြလာပေါ့နော်ဒါလေးကျွန်တော်တို့မမြင်ခဲ့ရဘူးနော်ဒါလေးလွတ်သွားတာပေါ့နော်ဒါလေးကျွန်တော်ညကမောင်မိုင်းနေနဲ့ဒါ3အပိတ်ကိုဒါကျွန်တော်ရလဲရခဲ့ပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကနန်းလေးကဒီလောက်ပါပဲเนาะကျွန်တော်ဒါဆိုရင်ကျွန်တော်ကဒီမှာ3ည25ပဲ3ည25ရှိမယ်ပေါ့နော်3ည25ရဲ့3 5 1ရပေါ့နော်ဒီကနန်းလေးနှစ်ကွက်ပေါ့နော်3ည25ရှိမယ်ပေါ့နော်3ည25ရဲ့3 5 1ရဆိုကနန်းလေးနှစ်ကွက်ပဲပေါ့နော်ဒီ file မှာတော့ဒီကနန်းလေးနှစ်ကွက်ကိုကျွမ်းကျင်ကမောင်မတွေကိုချပြလိုက်ပါနော်အားလုံးပါဟုတ်ပြီနော်နောက်ထပ်ပြီးတော့ရတဲ့ကဏ္ဍလေးဆိုရင်လည်းထပ်ပြီးတော့ပြပေးပါဦးမယ်နော်ကဲကျွန်တော် video file လေးရှင်းသွားပြီဆိုတော့ဒီလောက်ပါပဲနော်အားလုံးပဲကြော video လေးကိုကြော channel လေးကျွန်တော် file လေးတွေအများကြီးကြည့်ရှုအားပေးနေကြကြောညုကမောင်တို့များအားလုံးကျေးဇူးတင်ပါတယ်နော်နောက်တစ်ခုကကျွန်တော်ဒီပရိသတ်ထဲမှာဒါလူကြီးလူကောင်ဆန်တဲ့ပုံကိုယ်လေးကြီးပဲပေါ့နော်ဒါကျွန်တော် comment ကိုကြည့်comment လေးကြည့်ခြင်းအဖြစ်ဒါသိတာတယ်ပေါ့နော်ကျွန်တော်ဒီကောင်းတဲ့ဒီ comment လေးတွေပဲကျွန်တော်ဖတ်နေရတာဆိုတော့ဒီတခြားဟိုမမတ်ရဲ့ comment တွေမပါဘူးပေါ့နော်ဒါ negative comment တွေမပါဘူးပေါ့နော်ဒါကျွန်တော်တို့ဒီကောင်းတဲ့ comment တွေပဲဒါပြီးတော့လာပြီးတော့ရှင်းပြကြတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်နော်ကဲကျွန်တော် video file နဲ့ဒီလောက်ပါမယ်နော်အားလုံးပဲကြမ်းပါကြပါစေချမ်းသာကြပါစေဗျာအားလုံးပဲကောင်းကြပါစေနော်